ဟင်းနေရာစီများလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးတွေပါတော့အသေးကိုထိနေတာပဲမင်းလီဗာမတောက်ထားဘူးလားလီဗာကပါလေတဘာဝဆေးဘဝင်ပြည့်ရှင်မျိုးနဲ့ထုတ်လုပ်ထားတဲ့လီဗာအသေးအားစီကိုနေစဉ်တောက်တုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါတယ်အသေးအတွက်မစိုးရင်ပါနဲ့လီဗာအသေးအားစီအဓိကအဖြစ်အသေးအောင်သွားပြောကာဝယ်ဆေးမှာ တွေးရထုတ်တဲ့ကာဝယ်ဆေးနဲ့တွေးရထုတ်တဲ့ကာဝယ်ဆေးနဲ့ယီးစ်ကထုတ်တဲ့ကာဝယ်ဆေးအင်္ဂလိပ်လိုပြောမှာဆိုရင်plasma derived vaccine နဲ့yeast recombinant vaccine ပေါ့အဲ့လိုနှစ်မျိုးရှိတယ်အမြန်မာပြည်အခြေအနေကိုပြောမှာဆိုရင်ဥမာအရင်တော့ဆရာတို့စေတုတေသနာမှာထုတ်ခဲ့တယ်ဆရာအိမ်မှာလောက်တော့ထုတ်ခဲ့တဲ့ကာဝယ်ဆေးကတွေးရထုတ်တဲ့ကာဝယ်ဆေး အဲ့တွေးရထုတ်တဲ့ကာဝယ်ဆေးကတော့ကဘာပေါ်မှာမတုံးမှုပြိပင်ထားတာ1996ခုနှစ်တာပဲအဲ့တော့ဘာကြောင့်ပြိပင်လဲဆိုတာပြောမယ်အတွေးကြီးကာဝယ်ဆေးဘယ်လိုထုတ်လဲဆိုရင်ဆရာကိုရွေးပြောပြတယ်ဆရာတပည့်မောင်ဆန်သူကရုံးကကာကြီးနဲ့တခါတီတူးတောင်းနေနေအရှိပိုင်းဆေးုံသွားအဲဒီနေ့သွေးလူပါမှာဘီဘိုးရှိလို့လွတ်မြေထားတဲ့ဆေးတွေရှိပါလားအဲ့သူတွေကောက်ဆန်ကမ်းလဲ 7 7 ကပလေအဲ့ရနေသူကဒက်ဖရင်ကိုသွားဒက်ဖရင်မှာသွားပြီးအဲ့လိုလွန့်ပြဘီဘိုးရှိလို့လွန့်ပြသွေးတွေကောက်ပြီးတော့ရန်ကုန်ဆေးဥညီသွေးလူပံကိုသွားအဲ့ဒီသွေးလူပံတကားကနေပြီးဘီဘိုးရှိလို့လွန့်ပြထားသွေးတွေကုန်ကောက်လာကောက်လာပြီးဆေးသွေးတွေနဲ့ပြန်ရောက်လာတော့သွေးပလင်း50 60ပေါ့အဲ့ဒီသွေးတွေကိုပလင်းတွေကိုအပိတ်တွေပွားပြီးဘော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 နဲ့တကားသွေးတွေတကား 5 လီတာ6 လီတာအဲ့လောက်နေရတယ်ဒါကတော့အဲ့ဒီသွေးတွေတကအခုထုတ်ချောင်းနဲ့ထပ်ပြီးတော့စီဘိုး HIV ကိုရှင့်ရှိဆက်တယ်စစ်ပြီးတော့အဲ့ဒီကနေသွေးကြီးထုတ်တယ်လှည့်ပြီးတော့အဲ့ဒီသွေးကြီးကမှထုတ်တဲ့ကာဝယ်ဆေးကိုပလတ်စမာဒီရိုက်ဗက်ဆင်းဒါမှမဟုတ်သွေးကြီးကထုတ်သောကာဝယ်ဆေးလို့ခေါ်တယ်သူ့ရဲ့မကောင်းတဲ့အချက်က ဒီကာဝယ်ဆေးထုတ်တဲ့နီးစနစ်တနေရာမှာချွတ်ချော်သွားတယ်ဆိုရင်ဘာဖြစ်သွားနိုင်လဲဆိုတော့ HIV ပိုးရသွားနိုင်တယ်စီဘိုးဝင်သွားနိုင်တယ်ဘီဘိုးတောင်ဝင်သွားနိုင်တယ်ဒါကြောင့်မလို့ဟိုကမ္ဘာ့ကျန်းမာရေးအဖွဲ့အနေပြီးတော့1996ခုနှစ်ကတည်းကဟိုတွေးရထုတ်တဲ့ကာဝယ်ဆေးကိုမသုံးရပါတော့နဲ့ဆိုပြီးတော့တားမြစ်ထားတာပေါ့ တွေးဆိုတာကြောက်စရာကောင်းတဲ့အရာပဲလေတွေးရထုတ်တာမှန်သမျှကြောက်စရာကြီးပဲဒါကြောင့်မလို့ဆရာကတော့တကယ်လို့များအကြောင်းတစုံတိုက်ဆိုင်ပြီးတွေးရထုတ်တဲ့ကာဝယ်ဆေးကိုများထိုးမယ်ဆိုရင်မထိုးကြပါနဲ့လို့တွေးလို့ရှိရင်ပလတ်စမာဒီရိုက်ဒိုမိုတွေးရထုတ်တဲ့ကာဝယ်ဆေးကိုလုံးဝမသုံးပါနဲ့စီဖမ် caring for well-being